ิงลากาเบซี่เซียนนี่เปียวจูดูไล่บาเลยเปียจนเราก็ถ่ายออกมาဖြစ်ပါတယ်2023ခုနှစ်ဇွန်လ9ရက်နေ့အတွက်တရက်စာမင်္ဂလာခါပေးစီစဉ်ကိုတဲတော့ကတ်နေနဲ့နမိတ်ဖတ်ပြီးတော့ဟောကြားပြီးတော့มาဖြစ်ပါတယ်ဗျာဒီလိုနေမျိုးကတော့မိမိရဲ့ဘဝအဆင့်တည်းမြင့်မားနေတဲ့နေ့တွေဖြစ်ပါတယ်ဗျာအပြောင်းလဲကြီးကြီးမားမားတွေဘဝမှာကြုံရတဲ့နေ့တွေဖြစ်ပါတယ်အခြေအနေကောင်းအခွင့်အကောင်းတွေအကိုးစီကိုမထင်မှတ်ပဲနဲ့ရုပ်တရက်ကြီးရောက်လာတဲ့နေ့တနေ့လေဆိုလည်းမမှားပါဘူးဗျထို့ပြင်တော့ရေထွက်ပစ္စည်းရောင်းဝယ်ရေးလုပ်ငန်းငပိငချောက်ရောင်းဝယ်ရေးလုပ်ငန်းဝက်လုပ်ငန်းဝါလုပ်ငန်းအလားကုန်ပစ္စည်းရောင်းဝယ်ရေးလုပ်ငန်းရေနံတူးဖို့ရေးလုပ်ငန်းရွှေတူးဖို့ရေးလုပ်ငန်းတွေဒါတွေလည်းကောင်းသောနေ့တနေ့ဖြစ်ပါတယ်ဗျဒီလိုလုပ်ငန်းတွေလုပ်မှဆိုရင်တော့ရေတင်းတာလုပ်ပါခြေနေကောင်းတယ်အဆင်ပြေမယ်အောင်မြင်မယ်နေ့တနေ့ဖြစ်ပါတယ်ဗျသွားတဲ့ရက်တွေဒါလက်နေရက်တွေကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနောက်စုစုကိုတွားခြင်းအပြင်လက်လာပါလေရွှေမယ်ငွေတွေဝင်မယ်အခြေအနေတွေကောင်းမှာပဲဖြစ်ပါလေကြမတွားတဲ့ရက်ဒီတာရှောင်ရှားတဲ့ရက်ဒီတာတွေကိုညွှန်ကြပြဆိုရမယ်ဆိုရင်တော့အရှိမြောက်ရက်ကိုတွားခြင်းကိုလုံးဝလုံးဝရှောင်ရှင်တဲ့နေ့တစ်နေ့ဖြစ်ပါလေကြဒီလိုနှစ်မျိုးမှာမိမိတို့အတွက်လက်ကြီးကာလအနေနဲ့ဝတ်ဆင်ခြင်းနဲ့ဆိုရင်တော့အပြာရောင်တို့အနီရောင်တို့တွဲဆက်ထားတဲ့ကာလတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတားစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတရားမယ်တစ်ဖက်လူကိုပဲပါလာမှာပဲဖြစ်ပါလေဗျဒီလိုနှစ်မျိုးမှာဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိပီတစ်မျိုးကိုစိတ်ချနေဆိုရင်နော်လောကဝိတုလောကဝိတုလောကဝိတုဆိုပြီးတော့တနေ့ကိုပတိ၄ဘက်စိတ်ကမှာပဲဖြစ်ပါတယ်ဒီလိုနှစ်မျိုးမှာထီဝါဒနာပါတဲ့သူတွေအတွက်ထီထိုးကံစမ်းခြင်းနဲ့ဆိုလို့ရှိရင်နော်၄ကဏ္ဍ6ကဏ္ဍ466လေးအတွဲလိုက်စတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါလေဗျဒီလိုနှမျိုးမှာမွေးဖွားတဲ့နေနဲ့တာသမီးတွေရတော့သူတို့ရဲ့ဘဝမှာကောင်းတာပဲလို့လို့ဆိုးတာပဲလို့လို့ရှေ့ရနေအတားစီအတိုက်ခိုက်အဟံအတားတွေအများကြီးခါးစီခန့်နေတက်တယ်ဘလို့ပဲခါးစီခန့်နေစီနောက်ဆုံးမှဒီလိုနေနဲ့တာသမီးတွေရပဲကျော်လာပြီးတော့အောင်မြင်ပြီးတော့ပန်းလာရောက်သွားတာပဲဖြစ်ပါတယ်။ဒီဘဝမှာဆရာလုပ်ငန်းတွေနဲ့အောင်မြင်တတ်တယ်၊ခေါင်းဆောင်လုပ်ငန်းတွေနဲ့အောင်မြင်တတ်တယ်။ဘဝမှာချမ်းသာပြည့်စုံစွာနေရတတ်တဲ့နေနံသားသမီးမျိုးဖြစ်ပါတယ်။သူတို့ရဲ့ဘဝမှာအချီးရေးအိမ်အောင်ရေးတာမရှုပ်ပါနဲ့။တေချာပေါက်ချမ်းသာမဲ့နေနံသားသမီးတွေဖြစ်ပါတယ်။ဒီလိုနှမျိုးမှာမိမိတို့အတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိခဲ့မယ်ဆိုရင်တော့မြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုတီဟိုစီ6ဘက်ကကတ်လို့သူဆိုလူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကို၄ညယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆုတောင်းပါဗျဒီလိုနေမျိုးမှာမိတို့အတွက်ရေးကြည့်တဲ့ရောင်းကုန်ပစ္စည်းတွေအများဆုံးရောက်ထွက်ခြင်းနဲ့ဆိုရင်တော့တံမြာသည်ကြီးကြီးတစ်လုံးနဲ့ထိပြီးတို့ပြီးခောက်ပြီးဆုတောင်းပါဗျဒါဆိုရင်တော့ကိုရောင်းခြင်းနဲ့ပစ္စည်းတွေဟာတိတိတန်တန်လှည့်လည်နေမြဲနဲ့အများဆုံးရောက်ထွက်သွားတာကိုမြေဝါးတင်တင်တွေးမြင်ရမှာပဲဖြစ်ပါတယ်ဤနေ့ရဲ့ဤချမ်းနေစပြီးတော့လူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများသည်လေအောင်မြင်သည်လေအောင်မြင်ခြင်းတိုးတက်သည်လေတိုးတက်ခြင်းသည်မဟုတ်ကြမသည်ဖြစ်ပါစေတည်း။တောလန်းတာတို့လာလန်းဖြောက်ပါစေတည်း။ဘေးပြာဝေးကွာပါစေတည်း။မိုးဆန်ပန်းပတ်မှလမ်းဖြာနိုင်ပါစေတည်း။အောင်စီပိုင်စီနိုင်စီခိုင်စီရဲ့လို့ကျွန်တော်ထပ်အောင်နေလူကြီးမင်းတို့ဟာဒီနေရာကနေစူတောင်းမြစ်တာများလှိုက်လိုက်လေလေပို့တာလိုက်ရကြောင်းဗျာ